ตัวยีเกดองสุลูชินยีเกดองมาตั้วอีเดสุลูชินจนว่ายีเกดองตะราแท้สิ้นပြီးတော့ไอ้แท้เนี่ยเนี่ยญามาจนว่าโหลุบไปจินน่ะเอออมันเตียเออจนจู้ซ้าနေတယ်จนไอ้หนองปุ่มเลยสุลูชินเมนลีเตี่ยวကိုကျွန်တော်အကောင်းဆုံးဆိုတဲ့အရာတွေပဲကျွန်တော်ပေးချင်တာအမြဲပြောပါတယ်ဒါကျွန်တော်ဘေးမှာရှိနေပြီးတဲ့ဒါဟိုတယောက်ကိုတော့ကျွန်တော်ဟိုရွေးချယ်ရမှာပေါ့နော်ဒါဟိုအကောင်းဆုံးလူတွေကအကောင်းဆုံးလူချင်းကြတာဟိုအဲ့လိုကိုကလည်းအကောင်းဆုံးပေးမှာအကောင်းဆုံးပြင်ရမှာဆိုတော့ကျွန်တော်ကတော့အကောင်းဆုံးပေးဖို့အတွက်တော့အမြဲစူးစမ်းနေပါတယ်ဟုတ်ကျွန်တော်ကလေဒါအမြဲတမ်းလဲပြောနေကြပါပဲကျွန်တော်ကလေဟိုကျွန်တော်အိမ်အောင်ပြုမယ်ဆိုလို့ရှိရင်မိန်းလေးတယောက်ကိုကျွန်တော်အကောင်းဆုံးဆိုတဲ့အရာတွေပဲကျွန်တော်ပေးချင်တာအမြဲပြောပါတယ်ဒါကျွန်တော်ဟိုဖြစ်တယ်လို့ကြီးလဲကျွန်တော်မလုပ်ပေးချင်ဘူးကိုယူမဲ့မိန်းကလေးတယောက်ကိုအကောင်းဆုံးဆိုတဲ့ဟာကိုပဲကျွန်တော်အခုသူရေခဲတောင်ဆိုလို့ရှိရင်ရေခဲတောင်မှာတွားရည်တယ်ဆိုလို့ရှိရင်ကျွန်တော်ရေခဲတောင်ကိုတရားထက်ဆင့်ပြီးတော့အဲ့ထက်မြင့်တဲ့နေရာမှာကျွန်တော်ကဟိုလုပ်ပေးချင်တာအဲ့အမှန်တရားအဲ့တော့ကျွန်တော်ကြိုးစားနေတယ်အဲကျွန်တော်ကြိုးစားလို့ဒါဟိုကျွန်တော်လူချင်းနဲ့ပန်းလိုက်တစ်ခုရောက်ပြီဆိုတဲ့အခါကြလို့ရှိရင်တော့ဟိုဘယ်လိုခေါ်မလဲဟိုကျွန်တော်ဘေးမှာရှိနေပေးတဲ့ဒါဟိုတယောက်ကိုတော့ကျွန်တော်ဟိုရွေးချယ်ရမှာပေါ့နော်ဒါဟိုအကောင်းဆုံးလူတွေကအကောင်းဆုံးလူချင်းကြတာဟိုအဲ့လိုကိုကလည်းအကောင်းဆုံးပေးမှာအကောင်းဆုံးပြင်ရမှာဆိုတော့ကျွန်တော်ကတော့အကောင်းဆုံးပေးဖို့အတွက်တော့အများကြီးကြိုးစားနေပါတယ်ဟုတ်ခုနကျွန်တော်ပြောသလိုပေါ့နော်ရေခဲတောင်ကြီးရဲ့လေကားထက်တက်ပြီးတော့အမြင့်မှာထားခြင်းလေဆိုတော့အဲ့တော့ကျွန်တော်အဲ့ကိုရောက်ဖို့တကယ်ကြိုးစားနေရောက်တဲ့အချိန်မှလည်းကျွန်တော်ဟိုအိမ်အောင်ပြုမယ်အဲ့တော့ကျွန်တော်အသက်က50လည်းဖြစ်မယ်60လည်းဖြစ်မယ်တနည်းနည်းတစ်ချိန်ချင်းတော့ကျွန်တော်ကြိုးစားမှုရဲ့ရလဒ်တစ်ခုတော့ကျွန်တော်ခံစားရတဲ့အခါကြလို့ရှင်တော့ကျွန်တော်အဲ့ဒီအရာကိုမိန်းကလေးတယောက်ကိုကျွန်တော်ဖြည့်ဆည်းပေးမှာပါဟုတ်ပြောတတ်ဘူးကံတရားပဲသိလားကျွန်တော်ငယ်တုန်းကဆိုအသက်20တုန်းကဆိုရင်ကျွန်တော် 25မှာအိမ်အောင်ပြုမယ်ဆိုပြီးတော့လှုပ်ထားငါဘယ်လိုပဲနေ25အိမ်အောင်ပြုမယ်25ရောက်တော့ငါ30မှာအိမ်အောင်ပြုမယ်အခု30ဒါနောက်ထိတ်ဆီးပြောင်းပြီးနောက်လာဆိုရင်လေစီပြောင်းပြီဆိုတော့အဲ့လိုမျိုးပေါ့နော်အခု30ကျောက်ကလည်းအဲ့လိုကနေဖြစ်သွားတာဆိုတော့မပြောတဲ့ဘူး50အထိလည်းဖြစ်ရင်ဖြစ်ကောင်းဖြစ်နိုင်တယ်ဟုတ်ငါးနေ့တခါနောက်ဆုံးပါအဲ့လိုဖြစ်ရင်တကယ်တော့ဒါပြောတော့လွယ်ပါ့မလားအဓိကကလေခုနကကျွန်တော်ပြောသလိုဟိုအဓိကကျွန်တော်ပရိသတ်တွေကိုကျွန်တော်ကြည့်တာ ਈ လေညားတယ်ညားရဲဆိုတာဟိုမှန်တယ်ပြောရင်ပရိသတ်တော်တော်များတယ်ကျွန်တော်ဟိုအဲ့လိုမျိုးတယောက်တည်းနေဟိုဟိုအန်ဒီအရွယ်ပရိသတ်တွေရောအဲ့လိုအဖွားအရွယ်ပရိသတ်တွေရောဆိုတာဒါလေးတော့ဒီလိုပဲမြင်ကျင်နေအဲ့လိုမျိုးတွေပြောတော့ကြတော့သူတို့ကြည်တာလည်းများတယ်အဲ့လိုမျိုးတော်တော်ကတော့မိသားစုတွေနဲ့ကိုကတော့အရင်ကသူတို့ပြောတဲ့အတိုင်းနေရတာစိတ်ကြီးအဲ့လိုပဲပေါ့သူတို့ကပိုင်တာဟိုကျွန်တော်တကယ်တော့သူတို့ကပိုင်တာဘာလို့ဆိုတော့ကျွန်တော်ဒီလောကတွေကိုစဝင်ပြီဆိုတဲ့ဟိုကရော့ဆိုပြီးတော့ကျွန်တော်ပရိသတ်တွေကိုပေးထားတာလीအဲ့တော့ပွဲကြီးပါကြီးသွားပြီဆိုရင်လည်းသူတို့ကနန်းကျင်ဖတ်နန်းတာပဲအဲလက်တွေပါကြီးချိတ်တယ်အဲ့လိုမျိုးဆိုတော့သူတို့ပုံအပ်ထားတာဟဲ့ကမင်းနိုင်ရဲ့ရောကွာသူကခမဲ့တာဘယ်လိုတမ်းမြန်နေရှိတာဗောရှိရဲ့နောက်နှစ်ထဲမှာလာလိမ့်မယ်ကြီးနေမင်းသမီးထဲမှာကျွန်တော်တည်တဲ့သူတယောက်ရှိတယ်အဲမင်းသားထဲမှာကျွန်တော်တည်တဲ့သူတယောက်ရှိရဲ့အမားတို့လည်းတည်မယ်ထင်တယ်မဟုတ်မဟုတ်မဟုတ်တည်ရှိရဲ့ရှိရဲ့အဲတနင်္လာသားလားမသိဘူးအာမဟုတ်ဘူးလေကျွန်တော်အင်္ဂါသားကျွန်တော်နာမည်ဟမ်ကျော်လာကောင်းတာပါလို့အင်္ဂါသားထင်တယ်ဒီလားအင်္ဂါသားကောင်းမြတ်စွာမဟုတ်မဟုတ်ကျွန်တော်အင်္ဂါသားဒါပေမဲ့ကျွန်တော်မဟုတ်တဲ့အင်္ဂါသားအိမ်မင်းသား2024မှာလာလိမ့်မယ်မင်းသမီးတက်လက်မင်းသားတက်လက်လာလိမ့်မယ်ကျွန်တော်ကအဆင်ပြေပါတယ်အဆင်ပြေပါတယ်မမရောညီမလေးရောကြီးစားများတယ်ဆိုတာနာမည်ဆိုးနဲ့လကားနေဟွာဖြစ်တာပါတကယ်တမ်းကျွန်တော်ကနာမည်ကြီးထမင်းငတ်အဲ့လိုမျိုးသိတာပါတယ်ကျွန်တော်ကိုကြည်လိုက်လို့ရှင်အဲ့လိုမျိုးမရှိအင်နိုဆန့်လေးလက်ရှိရောမမလားမမတယောက်ညီမလေးတယောက်တော်ပြီပေါ့ရေလူလေးတယောက်ပေါ့ရေလူလေးတယောက်ပေါ့သူနည်းကကျွန်တော်တကားပဲစုံပြစ်တယ်အာနှလုံးသားနဲ့အနီးဆုံးဆိုရဲဇလန်တွဲလေးမှာစုံပြစ်တယ်သူကအေးတယ်အေးတယ်အဲ့လိုမျိုးဟိုကျွန်တော်တို့ရှူတင်ပါဆိုလို့ရှိရင်ကျွန်တော်အနေနဲ့ဆိုကျွန်တော်ပျော်ပျော်ရွှင်ရွှင်နေတတ်တယ်သူကကြောက်အဲ့လိုမဟုတ်ဘူးသူကသူလှုပ်ရှားရှိရလှုပ်တယ်အေးအေးဆေးဆေးပဲအခုဒါဘာပဲပြောပြောအာအိမ်အောင်လဲဒါကြောက်သွားဟိုတလောကမှာမင်္ဂလာဆောင်သွားတာဆိုတော့သူတို့လည်းဝမ်းသာပါတယ်ဒါဘာပဲပြောပြောဘဝအတွက်ဒါအဖို့မုံကောင်းရသွားတယ်လို့ကျွန်တော်ကတော့မြင်ပါတယ်ဟုတ်မောအဲ့လိုမျိုးတော့မရှိပါဘူးဆိုတော့ကျွန်တော်တို့ဒီမင်းသားမင်းသမီးတော်တော်များများကလည်းလျှို့ဝှက်ကြရလေအခြေရင်းနဲ့ပတ်သက်လို့ရှိရင်ဟိုမင်္ဂလာဆောင်ပြီးဆုံးမဝုန်းဆိုပြီးတော့ပေါ်လာတာမျိုးတွေရှိရလေဒါကထုံးစံပဲဒါမင်းသားမင်းသမီးအခုဆိုလဲကြည့်ဒီနှစ်ထဲဆိုတော်တော်များများအိမ်အောင်ကြွားမင်္ဂလာဆောင်သွားကြဒါပေမဲ့
ဟိုနစုံနပြားလေးသာကြားတာပဲရှိတယ်ကောလာဟာလာလို့ဘာလုံးနဲ့ဝုံးစုဖြစ်သွားတော့မှအော်သူတို့ဒီဒီသူနဲ့ယူသွားပြီလားဆိုအဲ့လိုမျိုးဖြစ်တာအဲသူတို့နှစ်ယောက်ကလည်းအရန်ကိုချစ်တယ်ပြီးတော့ live မှာကတည်းကအရန်ကိုချစ်နေမှုကောင်းတယ်အဲ့ဒီညအခါမှာတော့ဒီလိုမျိုးလေးခံစားရအဲအဲ့လိုမျိုးဆိုတော့ဘယ်လိုခံစားရလဲဆိုတော့ကောင်းပါတယ်သူတို့လည်းဒါဟိုအိမ်တော်ကြသွားတာပေါ့နော်တယောက်နှစ်ယောက်ကခံယူချက်မတူကြဘူးလေတချို့ကြောက်လည်းအာဟိုအိမ်တော်ကြီးကပူလောင်တယ်လို့မြင်နေသူရှိပေမဲ့လည်းတချို့ကြောက်လည်းအိမ်တော်ကြီးကအာကောင်းတယ်ဒါဟိုအမျိုးမျိုးပေါ့နော်ကောင်းတယ်လို့မြင်နေသူတွေအိမ်တော်ကြသွားကြတာများပါတယ်အဲသူကလေအဓိကတော့ဟွာပေါ့နော်ကျွန်တော်တို့ဘလို့ပဲပြောပြောပေါ့နော်ဟိုငွေဆိုတဲ့အရာကဒုတိယဖရာသခင်ဆိုတာဒါအမှန်တရားပဲဟိုကျွန်တော်ဆိုလဲဒါကြိုးစားနေရတာပေါ့နော်ဒါမှလည်းဟိုဘလို့ခေါ်မလဲကိုတံမိုးထားတဲ့သူကိုအကောင်းဆုံးအရာတွေပဲပေးနိုင်မှာပေါ့နော်အဲ့တော့ဟိုကျွန်တော်ဒါညီကိုတွေဒါအကုန်လုံးကိုပြောချင်ပါတယ်ပေါ့နော်ညီကိုမောင်တော်မအကုန်လုံးဟိုစူးစမ်းပါဘယ်လိုနေရာမျိုးမှာပဲရှိကိုဖြစ်ဖြစ်ပေါ့နော်ဟိုကိုမှဟိုတကြက်ရှိရယ်ဆိုလို့ရှိရင်လဲကိုတံမိုးထားတဲ့ main ကလေးကိုဟိုထိုက်တင်းတလောက်တော့ဟိုတံမိုးထားပြီးတော့ဟိုဖြစ်ပါလို့တော့ကျွန်တော်ကဟိုပြောချင်တယ်ဟိုဘီလီယံနာဖြစ်မှမဟုတ်မီလီယံနာဖြစ်မှမဟုတ်ကို့မှာတထောင်ရှိရင်တထောင်လေးနဲ့တန်မိုးထားမှုလေးကိုပေးပါလို့ကျွန်တော်ပြောချင်တယ်ဟုတ်